Mesdames et Messieurs, nous sommes nés au Taïwa. Nous venons dans ces chiens où ils n'ont pas amené d'occasion. Nous venons maintenant dans notre marché. Nous venons maintenant faire pouvoir mettre sur la ligne dans ma tout d'un coup. Ça fait un peu de chien du mal. Chamia, we are, we want, or Chosu, to be, but Suyi, your
mat nya mu me ta maung nya phong nya saung nin ju bo la saung mi da tu la kun ju lo nga ta khan pe ba ya le sa saung phin phe ja ba na ธรรมรันติสารีนาปฏิธรรมรันติอสังเตกะปาณณะสะธรรมสุริยะธรรมรันติไนยะกะธรรมรันติสุริยะธรรมปฏิกะ
မုံရပြင်းဓမ္မရဏီမုံရတာကြောင့်လည်းပြင်ပရိယတိပရိပတိနဲ့ဆရိတ္တဉာဏ်မိုင်းလုံငန်းသည်ဆိုတဲ့သာသနာ့ရဲ့လုံငန်းဆောင်ရဲ့ရတဲ့အာဇီဝထောက်ပါတမာရည်အကျုံးကဓမ္မရဏီနိဗ္ဗာန်ကုသလဒါနသာသနာ့ဆရာမြတ်ကလာစဉ်ပစ္စည်းလေးပါအလိုတော်အမြင်အပြင်တစ်နှစ်စာနဝကမ္မအလိုတော်ဝေ3,600,000လို့ဗြဟ္မဏရှင်ပြည့်တော်ကျွန်းတန်းသက္ကာပူဇော်တမှုပြုကြပါလေ။တမန်ရင်းမာမင်းမြတ်နဲ့ငါးမောင်းမြတ်ပါလေ။အွားတော်ဤလိုက်နဲ့ဖာကိကလာဝိပိကေဒုက္ခေတောအာယိစု၍ဥကြည်ရှင်တဆောဥမိသားစုများမှအေယံစံတိနှင့်အတူတူကဓမ္မပူဇာကြောင့်ချက်နှောင်းလို့ကျွန်းတန်းသက္ကာပူဇော်တမှုပြုကြပါလေ။ဆက်လက်ပြီးတော့မောင်ရမြတ်ယုံကြည်ရကာနာလန်နေကိုလုံးပြတော်အနန္တကံကျေးဇူးရှိသတိရည်ပြီးတိုက်ဖို့မိခင်ကြီးတို့တော်ရှင်တို့အားယေရှုရဲ့တမီးတော်ကြီးညီမမတ်တေတေမှာသူမမအိမ်မောင်မိသားစုကလည်းပြီးတော့ဓမ္မစာရီရောလေးဖြတ်ကျောင်းဆောင်တော်ကြီးပြုကြောင်းရေးတွင်အခန်းတစ်ခန်းနဲ့လည်းမြည်တဲ့နဝကမ္မသူတော်ဝင်ကျက်သိန်းတရားသူတန်းသက်သက်ပြုသောဇာတိပြင်မှာဓမ္မရဏီနာယကချုပ်စရာတရားအာလာပြရာတပ်ပဖြစ်ပါစေချုပ်ချုပ်မှာဓမ္မပုဇာလုံးမြင့်ချက်တုံးသိဓမ္မပိကဆရာတော်ဥမ္မာရဓမ္မပုဇာလုံးမြင့်ချက်တဲ့ဓမ္မပိကဆရာတော်ဥတိန်ကဓမ္မပုဇာလုံးမြင့်ချက်တဲ့အပြင်သူတန်းသက်သက်ပြုသောမှုပြကြပါလေဆက်လက်ပြီးတော့မောင်ရမြတ်ချမ်းမြောက်ဝီရရဲ့ဥမြဆောင်းတော်စံအသာမောင်ဝင်းမောင်ဝင်းဆိုတော့သမီးမောင်ဝင်းဝင်းအင်းမိသားစုညမှာသာပရိသာပဲမြင်ရတဲ့ဘဝကမှာသူတော်ကြီးကျန်တာတောင်းလို့ဗလာပြုဉာဏ်ရှင်ဖြစ်တော့သူတန်းဆက်ကပြီးတော့တမုံပြကြပါလေအတက်ပါအရှင်ကြီးများနဲ့တော်ကယတိယဝေတိတိမှတရားနာတရားတိုင်းကျရလာကြပြီးကုန်တော့အမေမညီတော်မောင်နှမဆရာမျိုးတရားရည်သူတော်ဆင်အားဘုရင်များယေရှုသာအောချာယံဒီတရားတော်နိဒာနဝကကံယုတ်ပါဠိတော်အဘိဓသမုပ္ပါဒကံနဲ့သစ္စာကံယုတ်ပါဠိတော်ခန္ဓာဝကကံယုတ်ပါဠိတော်နဲ့ဓမ္မသံဃာနိပါဠိတော်ဝိတ္တုတိနဲ့အကြရနဲ့မဟာတိကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်ကုသိုလ်ကောင်းမှုမြန်မြန်ပြုအနုမောဒနာတရားတော်ဒီတရားတော်ဒီကမဟာကျက်တနာကျက်တဲ့ဒီတရားပါရှင်စွတ်တော်ဘုရားသုံးလောကထထာတပ္ပညုဘုရားရှင်ဆိုတော်မြတ်ချင်းနဲ့မြတ်စွာဘုရားရှင်ဆိုတော်မြတ်တိဤတပ္ပညုတဉာဏ်တော်ကိုအာယုမှမှုပြုပြီးတော့ဟောကြားနာကြမှာဖြစ်တော်ကြောင်းဘုဟုဆရာဘုရားဤရေတံဒီကုန်းတော်မူခဲ့တာမူလနဲ့ပြန်လာဆောင်ဖို့ဉာဏ်ရပြပြယုတ်ပါပူဇော်ပြီးတရားဝဲဆက်လိုက်ကြရအောင်ဘုရားမြတ်ရာသစ္စာမြတ်ဘုရေဘုရားဣမစနပါရေဘုမြာမိသုံးပါသစ္စာမြေယမူလာဝိသုဝါနိအာလသုံးပြခြင်းယအခန်းနဲ့ပြောနေတဲ့နဝကမ္မအပြီးတော့ချက်သိမ့်တရားတို့ပါ
တိတိအတ္တအတ္တအနေအချင်းလူလားဆက်တာပူဇော်ကြရတဲ့ကုလိုကောင်းမွန်ခြင်းများအားလုံးဘုရင်များလေးစားစွာကဲ့သို့ပါတယ်ဘာတိုင်းဖြစ်တယ်လဲဆိုတော့အဘိဓရိတကလျာဏေကလျာဏေကုလိုကောင်းမှုကိုအဘိဓရိတမြန်မြန်ဆန်ဆန်တက်တက်လက်လက်ကျူစားလိုက်ကြစမ်းပါဘာပဲလို့မြန်စွာဘုရားကရုပ်တရားကိုကြီးလို့ကိုဥဒ္ဒကောင်းမှုကိုမြန်မြန်ဆန်ဆန်လုပ်စေချင်တယ်လေအစ်ဇေယဝကိစ္စံတတ္တံတော့ဇိမြန်ရဏံသူဝေနာယိနောတရတေနမဟာသင်္နေနာမိစုနာသိခြင်းတရားအလွတ်မတန်းမြန်ဆန်သောအားချီဘုရားနိဗ္ဗာန်ညာတက်တာဘုရားညာဘုရားဥစ္စာကံဆောင်အတက်တူညာဆောင်နေအဲ့တော့ကဘာဘာမှာမြန်မြန်ချိန်ကြည့်လိုက်တဲ့အခါတက်တန်းအတူဆုံးနိုင်ငံဘုရားမြန်မာနိုင်ငံလေနံပါတ်5မှာဖြစ်တယ်ဘာကြောင့်လဲဆိုတော့စေဝါပညာရေးဘုဒ္ဓကလည်းလုံးတန်းနေအစာအတော့တွေမှာလည်းပဲစင်ချင်းတုံတရားမရှိကြအစီစိတ်ဣစာပြီးတော့အင်္ဂါဘုကံမှာနေလာညာကိုနေစာပြီးတော့စီတကားစီရမှာပဲစီကိုလစတော့ညာစံဒါညမနေနေနေတော့ညများဖြစ်လိုက်ပြီခင်စာရတာဖြစ်လိုက်ညာအလွယ်ကူရေခဲ့တာလည်းမထွက်ရတဲ့အရာဘူးစားတော့တာညာပြီးတဲ့အခါကျတော့ဒီဝဘုဒ္ဓကမရှိတဲ့အခါတတိဝလာကတန်းကြိုက်ဆန်းစားတယ်။ဘောကဖျောင်းနေတော့လာတာ။ဒါလည်းမသိစိတ်ရည်ပြန်လာတာ။ဒါလည်းနားမလဲ။ဒါကြောင့်မလို့တတန်းကသိတူ။ဒါလည်းချက်ပေါ့။နောက်တော့ကပြိတိတာကိုသူပြောတာလည်းကတာလူတွေကကြားနေမိုင်ရိုင်းနေကြားနေမိုင်ရိုင်းနေ။တရားဥပဒေဆိုခုနိုင်ငံကမှတော့ညာဆက်နေတဲ့တမျက်မှောက်ရင်းချက်ပါငါပြန်လာ။ညာတနိုင်တော့မင်းကလေးကြီးပဲကွာ။အာလုံးချောတို့တို့မြန်မာနိုင်ငံမှာရောက်ကြလေးတယောက်ကျဲပုံွယ်သွားတော့တော့ခက်ညခုနှစ်လောက်ဆိုအခုဘာသောညာသောမဟုတ်တော့ကြာအခုကတိတ်ချောက်ဆရာကောင်းတယ်လူငယ်တွေမှာဒီယာမပြဿနာတွေလည်းတက်ပြီးတော့ယာမစွတ်ချောက်နေဖြစ်ပြီးတော့အရင်ဆိုဘုန်းကြီးမန္တလေးကိုမြင်းနေရာနေမန္တလေးကတော့တရားဟဲ့ပုံမှန်တဲ့ဒီကပ္ပိယကကတ္တရိပါနဲ့ဆက်ရရတယ်လူညံပဲသွားတာအခုဆိုလို့ညာတော့နောက်ကတန်တာတော့မှမြင်ချက်ကဘုရားရှင်မှာတထတူရအကြောင်းကြိုက်အခက်ခက်ကြည့်ပါပြည့်ပြည့်တိလိုက်တာကနေလာနေပါမို့တနေ့ကတော့အစလိုချင်တဲ့အတိတ်ကအတိတ်တော့တင်းနေစိတ်ဝင်မှာပေါ့ကွာကျင်းစားဆောင်ဆိုရင်မမြင်ရစေတာအမျိုးမျိုးသောကျင်းစားရင်လည်းတို့ကိုကိုကိုရခုကကိုအိမ်မှာကိုနေလို့တာမတိနိုင်လို့ဆိုတယ်ဒီယောဂဝေဒနာတွေကဒီအစီအစိတ်နေစားတာများလာတယ်တော့တို့တော်ရည်ရည်အစီအညာလျှော့လိုက်ပြီဆိုရင်ဒီတော့ဘုရားမဟုတ်ဘူးမန္တလေးကမှတော့ဝယ်စစ်တာဘုရားဆိုတော့ဆယ်ရက်တရားစကားကိုစီအုံးနဲ့ဆက်တော့ဘုရားဟာဘုရားကအကုန်တက်ချတက်ချတော့တက်ချပြန်နေတာအကုန်တက်ချပဲတော့ပြီးကြတဲ့တရားစကားလေးပုံပဲကိုဆက်ချဖို့ဆော့ချတယ်အဲ့ဒါလေးကအမေတို့ပြောတာဟိုဘာဖြစ်လို့လဲဆိုတော့တေဟာကတေချမှာချင်းတိုင်းနေတော့မှာပဲကံတတိကပါနေတာဟာအောက်တစ်စကြီးအပ္ပံဘလောက်ပဲနေရမယ်အကံတတိကပါပြီလားဘုံဘုံနဲ့ကံတတိကပါတော့ဘုံဘုံကကံတတိပါပြီလားတွန်းတော်ညာလည်းပဲနေနေတဲ့အချိန်လေးမှာကြမ်းကြမ်းမှာပါနေတယ်အရောချက်ကပါလာကျမ်းမာရင်ညာတနေလိုက်တာကိုလွတ်ချင်တဲ့လောကီလောကုတ္တရာအလုပ်ရကျွေးရကျွေးတိုင်းပြည်ကျိုးမြို့ပါတာတာတာအချိုးမလုပ်နိုင်တာလုပ်နိုင်တာအကျမ်းမကြီးကောင်းနေတဲ့အခါကျတော့ဒီဝိပဿနာလုပ်ဖို့လည်းကိုယ်လွတ်လွတ်လပ်ချင်းချင်းတာတာများများတက်တာလေးစိတ်ဆွဲတဏ္ဍာနဲ့အလုပ်နိုင်တာပေါ့ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအလိုရတဲ့ကျင့်စဉ်ဘုဟုစွာပြန်ကြီးရဝိပဿနာပဲချင်းအတူအမလည်းလုပ်နေရင်အမွေးတက်တဲ့ကြာအနာမုခိအထုပြောပါလိုက်ပါသစ္စာကြံတာဘာပြောကြလဲအနုဘာနနကုသလနဩပဒါယဝါယမောအနုဘာနနမဖြစ်ပေါ်သေးသောကုသလနဓမ္မ
ဥပါဒယပြောလာအဝါယမောကျူးစားလက်ချက်သမ္မာဟုတ်ကုသလကကုသလမှာယောဂီတို့ဘုံဘုံတို့ကလေးဆွမ်းသာသမ္မာယိကျမ်းတာကျမ်းပါယဓမ္မစရိယောဂီကျောင်းဆိုင်အခန့်လူရှိတဲ့ပါဝင်တို့တော့ကောင်းနေအားလို့ယောဂီတို့ဘုံတို့တန်တရာတန်ကလေးဒါနာဆိုတဲ့ကုသိုလ်ဒီလာဆိုတဲ့ကုသိုလ်သမ္မာဆိုတဲ့ကုသိုလ်ပရာဟိတဆိုတဲ့ကုသိုလ်များယောဂီတို့ဘုံဘုံတို့လုတ်ခဲ့ကြတယ်အဲ့ကုသိုလ်လုပ်ခဲ့အဲ့ဒီကုသိုလ်တွေလုပ်ခဲ့ပါတယ်လို့ဘုရားသခင်ပြတယ်လို့ပြီးလက်ရှိခန္ဓာကတည်ကြအခုယောဂီတို့ဘုလို့ဘုရားပြနာနေတဲ့ခန္ဓာဒုက္ခတိလားသူကတိလားသူကတိဒုက္ခတိလားသူကတိသူကတိပါဘုရားဒုက္ခတိဆိုတာငရေတရိစ္ဆာန်ပိတ္တာအတုတွေသူကတိဆိုတာကလူနာရမအဲ့ဒီယောဂီဘုံလို့ဘုရားပြန်တယ်ဒုက္ခတိလားသူကတိခန္ဓာရရဲဆိုတော့အာဟုတုကြောင့်ရလားကုသိုလ်ကြောင့်ရလားကုသိုလ်ကြောင့်ရပါဘုရားဒုက္ခိတာဘုံညင်းစင်နာကာမရူပကတိကဏ္ဍဘဝကန္တမေနပတ္တဘုနာအာယတိဒုက္ခတိအဲ့တော့ကုသိုလ်ရှိသောအာနုပါဒံလူဝဒုက္ခနာရရပါနော်အဲ့ဒါလူဝဒုက္ခနာရနေတဲ့အချိန်မှာခရရှိတော်ပြန်ကြီးကလည်းအေးအေးချာချာဝိသုတိမေထရာမှာလည်းနေချာတိုက်တော်မှာနာမရူပပြစ်စရာကြောင့်ဒီတော့တာယုံမှလည်းသိချင်ပြောပါအမိနာပဏာဉာဏိနာသမ္ပနာကတဝိပန္နကောဗုဒ္ဓသာမေလနာသသတ္တပိတောနိယတကတိကောသုလသောတပန္နနာမဟောတိဗုဒ္ဓဘာသာလည်းဖြစ်နေတဲ့အချိန်မှာလူဝဒုက္ခနာလည်းရတယ်ဗုဒ္ဓဘာသာလည်းဖြစ်တော့ဘုဒ္ဓသစ္စာတရားဉာဏ်နဲ့ပေါ်နေတဲ့အချိန်မှာအဲ့ဒီစေတနာစံကတည်းကဒီကနေ့
ဓမ္မစာရိယောဂီကျောင်းဆောင်အမှုရှိမိကလူနန်းဆက်ကပူဇော်ခဲ့ကြ။ဒါရင်လည်းဇနေပြီတိတံပါကံပူဇော်ချုပ်ပေးမှာ။အဲ့တော့သူများကိုတရားတရားနဲ့ရားစေဘုရားသိရောက်တာ။ဘုရားလည်းဆိုတော့ဘုမုံငါငါနဲ့သုံးနဲ့တာမှာအဲ့နဲ့တာမှာဘုရားပြည့်တယ်လို့ဝတ်တဲ့ကြောက်ပေါက်တာ။ဝတ်တဲ့ပေါက်တဲ့ကံကြောက်။ကြောက်ရောကဘုရားပြည့်တယ်မှာဝတ်တဲ့ပေါက်တဲ့ကံ။မျက်လုံးနဲ့ကြည့်ပေါက်တယ်။တော်တော်ဆုံးနေပြီတဲ့မြန်မာတော်တော်
ောက်ကိုစိုးနေပြီညာတဲ့ရှင်မြတ်ရဲ့အကြောင်းအကျိုးပေါ့ဗျာဒီလိုလေရှင်မြတ်ကန်ဆက်ရတော့ကောင်းတော့မှာပေါ့ဗျာအဲ့ဒါကွက်စစ်ကွက်စစ်လည်းပြီးလည်းပြီးပါရောမနေ့ပိုင်းကွက်စစ်ရဲ့ operation လည်းခေါ်နိုင်ခုနကကြောင့်ပြန်ထွက်ပါအရှင်မြတ်50ရာခိုင်ပြည်တော့လောကမှာခဏလေးပြီးပါတယ်ဒီအနည်း60လောကစတဲ့မကွက်စရာတော့လက်တက်ပြီအခုဘုန်းကြီးမြတ်တာကတော့လောကပေါ့ပါပါ950ကလုံးဝပါပြောချင်တာပါပဲဇန်နေတိတိတာပါတူတော့အကျိုးပေးတယ်ဟုတ်တယ်ကိုကသူများကိုညံပြလို့ဖြုတ်ပြလိုက်တော့ကိုကကံညံလို့ပြန်ပြီးတော့မှလင်းအောင်ဖြုတ်ပြမယ်သူတော်ကောင်းတွေပြန်ပြီးတော့ပြန်ရတယ်ဒီမှာလဲကိုကသူများကိုတရားအထုတ်စေခြင်းငြင်းငြင်းချမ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 ်းသာသာလေးနဲ့တရားအထုတ်ခြင်းတရားတရားနဲ့ရစေခြင်းနဲ့စေရနာမေတ္တာသာတရားနဲ့ကိုကပုဂ္ဂတ္တဒိဋ္ဌံနဲ့ဓမ္မဒိဋ္ဌံတသက်နဲ့ကိုယ်ဟာလည်းပြလိုက်တဲ့ကြောင့်ဟောကိုယ်လည်းလိုက်ကြတော့ကိုတရားအထုတ်တော့ချမ်းမြမ်းသာသာမြင်မြန်ဆန်းဆန်းတတလက်လက်ဖြစ်ပျက်တယ်ကိုအမြင်တန်လာတယ်မြန်မြန်အရိယာဖြစ်မြန်မြန်ကိလေသာမှနေနေမြန်မြန်အပယ်ဒုက္ခကပြိတဲ့လွမြောက်နိုင်တဲ့အရိယာတွေတော့ဖြစ်တယ်ဒါပါကြောင့်တူတော့အချင်းတွေဘာကျွေးပြလာလဲတူတော့ပြလာနာစတိတိတတိတပါကံတောင်းကြတာဒါတူတော့အချင်းတွေပါတော့ပြောတယ်ဟုတ်လားအတူတူရေးတယ်စာရင်းကြည့်တော့အာဒီတော့လာအမေဝင်တော့ကိုယ့်ရဲ့ဆွေတို့အာပါဓမ္မကြီးဆိုတဲ့သူတို့မှတ်တည်လိုက်တာလေအာဟောကဘောဘူးဆိုတဲ့မှတ်တည်လိုက်တာအာသိင်းကြီးဆိုတဲ့မှရေးတဲ့ကိုယ့်ရဲ့ဆွေတို့ကအာလို့လေအဲ့ကြောင့်မပြစ်လာစတိကြီးတိကျမှာတူတော့အကျိုးပြစ်တာစီဝဲရေးလာတယ်တော့ပြစ်လာတည်ရည်တည်ရည်တည်ရည်နဲ့အချက်လည်းမရှိတယ်အတဲရှိတဲ့စီဝဲရေးလာတယ်ဆိုလိုချင်တာကစေနာတရာတရားကပြတ်တာကိုယ့်ကကုံမြောင်နေစရာမလိုသူတော့အကျိုးဆိုတာမပေးရတဲ့မှာလားပေးပါလားပေးပါပါဒီလောကီဘက်ကလည်းအကျိုးပေးတယ်လို့လောကုတ္တရာဘက်ကလည်းအကျိုးပေးတယ်ပြီးတဲ့အခါကျတော့သူတော်ကောင်းတို့အားလုံးကိုပုတုဇဉ်ဖြစ်နေမတည်စေချင်ဘူးဘုံဘုံကလေအရိယာဖြစ်နေပဲသူတော်ကောင်းတို့ကိုတည်စေချင်တာဘာလို့တည်လာတော့တည်ပါမယ်ဘာဖြစ်လို့လဲဗျာပုတုဇဉ်ဖြစ်နေတည်ရင်ခရီးတာကြောက်တာရဟန္တာတင်တာဘယ်တကားတည်ရင်ပုတုဇဉ်ဖြစ်နေပေလို့ရှိရင်အပေလေးကိုအချင်းကြီးတန်ကြခွေးကြောင်ကြောက်ဝဲငရဲပစ္စာဖြစ်တာသူကအခြေလေးပြတ်ဖြစ်သွားတယ်။ဟုတ်လား။မှန်ပါဗျာ။ခဏဒီရားကတင်းတော့ပိတ်တိုင်ဖြစ်ရတယ်ဆိုတော့မျက်နှာတော့လှူတာကလှူတာတက်တာအကျိုးပြီမှာနော်။ဒါပေမဲ့လို့ပေးခံလိုက်ရတော့ကိုယ်ကသားဆွဲမှတည်။တပည့်ဆွဲမှတည်။ပစ္စည်းကဆွဲမှတည်။လှူတာကလှူတာတွေ့ပြီ။လှူတာကတက်တာဆွဲတာကတက်တာ။ရှင်းလား။မှန်ပါဗျာ။လှူတာကတက်တာအကျိုးပြီမှာဒါနဲ့ပေးခံခြင်းမှာကိုယ်ကဆွဲလို့မကပ်လို့မတည်သွားတဲ့အတွက်ကြောင့်လို့ပိတ်တာဖြစ်ရတယ်။ပင်ခလေးဝေဒနာလေးကပြင်းပြင်းထန်ထန်နဲ့ပြလာပြီ။ဝေဒနာမှလည်းမသိဘူး၊နှိမ့်ဆက်တယ်လို့မသိဘူး။ဖြစ်ပြတာလည်းခါမှမရှိဘူးတဲ့အခါကျတော့ရုပ်မသိ၊နာမ်မသိ၊ဝေဒနာမသိ၊အရှုခံမသိ၊အရှုဉာဏ်မသိ၊ပညာမသိ၊ဓမ္မမသိ၊အဖြစ်မသိ၊အပြတ်မသိ၊နှိမ့်ဆက်တာကိုနှိမ့်ဆက်တယ်မှလည်းမသိ၊ခန္ဓာလည်းခန္ဓာမှမသိ။မသိတာကအဝိဇ္ဇာ။မသိတာကအဝိဇ္ဇာ။အဝိဇ္ဇာဆိုတာမိမှန်တဲ့ဘောဟာပဲ။အဲမောဟနဲ့တည်တော့မတော့မောဟနဲ့တည်တရိစ္ဆာခဲမတည်ခဲ့တဲ့အင်္ဂါကြီးကတည်တော့တရိစ္ဆာကြီးရတော့ဘုရားနာနာဖို့အာနုဒရကမနာလနာအမနာလာပဲတော့ကောင်းတယ်အပြစ်တည်းဝေဒနာလေးကနှိမ့်ဆက်တော့ဝေဒနာမှလည်းတည်တော့မတည်တာဘုရားဒီကြားထဲမှာဒေါသနဲ့တည်တော့မင်းရဲ့ဘာမှမတည်ရမောဟနဲ့တည်တော့တရိစ္ဆာတာကိသမီးတွေစိတ်ကြည့်ရုပ်နဲ့တည်တော့ပိတ်တာသွားပြီတော့ကျန်တဲ့နာမည်တော့မလဲစိတ်ကတည်းကဗုဒ္ဓဘာသာလို့လည်းသိုးနေတယ်ဗျာဗုဒ္ဓဘာသာလို့ရတဲ့အခွင့်အရေးကိုဘာမှရောက်သွားဘူးဒါကြောင့်မြတ်စွာဘုရားပြောတာအိမိနာပဏာဉာဏ်ဉာဏ်ကမ္မနာကတောဝိပတ္တောဉာဏ်တော့ဉာဏ်ရအောင်ထူစားပါလူရှိသူပါညာကြောင်းကကြောင်းပါညာအာလမမိခင်ပါတိချင်းရှိသူတော်ကောင်းလို့အာလို့လေးစားစားတတ်တယ်နော်မြတ်ပညာရအောင်လို့ဒါကြောင့်ကြောင်းကျူတည်တဲ့ဉာဏ်ယုံနံတည်တဲ့ဉာဏ်ဖြစ်ပြက်နေတဲ့ဉာဏ်ဉာဏ်ပညာလည်းတော့မယ်တော့ကြောင်းကျူတည်တဲ့ဉာဏ်ယုံနံတည်တဲ့ဉာဏ်ဖြစ်ပြက်နေတဲ့ဉာဏ်ဉာဏ်ပညာလည်းတော့မယ်ပါဗျာဉာဏ်သုံးဉာဏ်လွတ်လပ်လပ်ရှာဖွေခွင့်ရည်ကုန်တာလေဟဲ့ဒီလူကုန်လူဘဝမှာပုံမှန်လွတ်လပ်လပ်ရည်ပိုင်လို့ရှိတာနတ်တိရောက်သွားလို့ရှိရင်တမန်ကံအောင်ဆရာနာနာတတိယကတော့ဒီအသိဉာဏ်ပြန်ရအောင်လုပ်ရအောင်။ဟ
ဘာဝကုတ္တကံကိုတက်တက်ဆိုတာပြောရင်ပိုင်းနဲ့နှလုံးရဲ့မှာပြောရင်ပိုင်းမောင်းရင်ကျွမ်းဘလို့တက်တယ်ပါလေပြန်ကြပါခကြောင်းမလို့နတ်ပြည်ရောက်ပိုင်းလည်းဒီတရားတွေလွတ်လပ်လပ်နာကြတော့အမှန်ခေဝါးဟိုအပယ်လေးကိုဆိုတာပြောနေတယ်တော့တခါဒီခွေးရေးဆိုတာကလည်းလူတိုင်းရရလားရပါဘူးခင်ဗျာလူတိုင်းဆိုတာကဗုဒ္ဓဘာသာတိုင်းတော်ရရလားတရားတဲ့ကလည်းကြောက်ဆောင်တာပဲ။ဘုရားတရားကြောက်ကရန်ကတိတ်တရားကအမိခံတာပဲ။ဟမ်အကြောင်းကြလည်းမသိဘူး၊ယုံလည်းမသိဘူး၊ဖြစ်ပြလည်းမသိဘူး၊သစ္စာလည်းမသိဘူး။သူတို့လုံးနေတာပဲ။ဟုတ်ရဲ့လား။မှန်ပါဗျာ။စဉ်းစားတော့ဘုရားအသိဉာဏ်တာ။ဒါကြောင့်မလို့ဒီမိနာပဏ္ဏဉာဏ်နဲ့သမဏကတဝိပဿနာတော့အဲ့လိုဖြစ်ပြကြောင်းကြောက်သစ္စာသိတဲ့ဉာဏ်ဆိုတာလဒာနာတော့လူတိုင်းမရနိုင်ဘူး၊ကိုယ်ပြရပါလား။မှန်ပါဗျာ။ဒါလူတိုင်းမရနိုင်ဘူး။သူပါရမီနဲ့တူလာတာပဲတချို့ကမသိခါမသိဘူးလေအတိတ်တော့လည်းဘာမှမသိရဘူးလေဆိုတော့ကငွေတော့ကဘာမှမသိတာဘူးလားနေတဲ့အချိန်ကဘာမှမသိဘူးရှာရင်ကိုရင်ယုံရင်ကိုင်ငွေလာရှာစားနာပြားဟိုသိဝေးကြည့်နော်ဝေးကြည့်နော်ကိုပါဝေးကြည့်ကိုလောကကြီးကိုပြန်ကြည့်လိုက်ငွေလာပြီးတော့ဘာလို့ဒီလားရှာစားနေရတာပဲကိုသာလုံးနဲ့ရှာစားတာပဲဟုတ်လားဟာဦးပေးဆိုလို့ဆိုရင်ဒါဆက်မြက်ဆက်တရားပြည်ရောင်းမေးအမဲကားတွေပါလေလို့အာကုန်တွေထောင်းလိုက်ဘယ်ဘာလို့ရှာစားနေတာလဲမှန်လားဟာအတေဝေလို့အတေဝေလို့ဆိုဘာလို့လဲထဲရောင်းဘာလို့ရှာစားနေတာလဲဟာဦးသနတော်တရားဝဲလို့ဘာလို့လဲတော့ဟာချားလေပြားကိုပြားကိုပြားရအမလေးသူ့လည်းတရားဝါလဲရှာစားတာလေကျေးဇူးတင်ပြီးရေးတာဟုတ်တော့တို့ကလည်းအော်မှာစားတယ်ကွာဟုတ်ပါလေပြောလို့ဆိုတော့ဖယားရှိကိုရောမြတ်ကြီးနဲ့ကွာတန်ခါပါးများလာတပိတ်တော့ပိုင်းလို့ဘာလို့ဟာဟုတ်ပါလေမနောဘာသာရေးတဲ့လည်းစုစုနဲ့ကြွားတယ်ဘုရားနော်မနောဘာလို့လဲဆာသာလူလူကတော့လည်းမဟုတ်ဟဲ့လားကျွန်တော်ရှာတာလည်းအိခန္ဓာရှိတာဘာလို့ဟာလဲဆာသာဆာသာကတော့လည်းရုပ်ကွက်လို့ကြားပါလားကျွာအာရှာရင်ကိုရုံရင်ကြိုက်တယ်သူလက်ပြီးသွားတာဟာအိုးရိအိမ်တွေတိုက်တိုက်ကားတွေဝုန်းတိချန်တွေပြစ်ပြီးတော့ပြေးသွားတာဟမ်ကိုဆောင်ရတဲ့အတိုင်းကိုတော့မနေနိုင်ရဘူးလားပြေးလို့ဒါမျိုးလည်းမရှိလားရှိလားရေးလားချာစားနာပြာဟုတ်ပြီယုံမသိနာမသိအကြောင်းမသိယုံမသိအဖြစ်မသိအပြက်မသိအရှိကမသိအရှိညာမသိစာမသိဟမ်ကုသိုလ်မသိအကုသိုလ်မသိဒီကောင်းတဲ့အရာဘာတစ်ခုမှမသိပဲနဲ့ပြောရင်ပါရင်မောရင်ကျွိုင်းဆိုင်တောင်ရေလေးဝါလာဟမ်ပြုံးရင်မရင်မောရင်ကြီးရင်တိုက်ရင်ခိုက်ရင်ဒါနဲ့ပဲအချိန်ကြီးကုန်တော့သိတယ်ဘုရားပါလာတော့ကြာတရားဟောနေတာမင်းသားခိုက်ကြည့်ခိုင်းနေတာမဟုတ်ဘူးဘုရင်ကြီးမှမလို့မင်းရတဲ့ပက်လက်ပက်လက်တော့ကြည့်နေတာသူကမင်းသားဟာလူမပါလာတာကံဒီလာစုတွေကတော့ဗျာပါလာလို့ကံဒီလာစုမရအောင်ကမှန်မှန်လေးသာကုသိုလ်ကံနဲ့အကုသိုလ်ကံဘယ်ကံဒီလာစုအချင်းချင်းတော့ရှက်မနေတဲ့တစ်ကလုံးပြည့်တယ်နော်ပြော့ပါကံဒီလာစုဘယ်သွားမလို့ဒီကတော့မှာကဲသွားမဲ့ကြည့်တော့ဘုရားသိနေတော့မှာပါတယ်ကဲသွားတော့မှာပါဘုရားသိတော့ဘူးဒါပေမဲ့ယုတ်တုဘုံဘုံတို့မှာကကုသစေတဘာဝမလို့အကုသကံတွေတော့မရှိမှရှိတာဒီကတော့အကုသကံတွေကိုပယ်တတ်နိုင်တာကတော့ဉာဏ်ပဲအကုသကံတွေကိုပယ်တတ်နိုင်တာကဉာဏ်ပါဘာမှမတတ်ဘူးပြီးတော့ကြောင်းကျိုးတည်တဲ့ဉာဏ်ရောက်မှန်တည်တဲ့ဉာဏ်ဖြစ်တဲ့ဉာဏ်ဗုဒ္ဓတာတမိအဉ္ဉ္စဉ္ညာယတို့ဖြစ်ပြမကာလို့တစ္ဆာတိပါးအဲ့ဒီပုဂ္ဂိုလ်သာသနာ့ဘက်ကအစစ်ဗုဒ္ဓဘာသာအစစ်ဖြစ်ပြီးဆိုတာနော်လာတာတတော်သူတဲ့ပြရတဲ့ကိုရရတော့ပြီလာတာပရိတော်တောက်ရတိရရတော့ပြီမပဲချင်းပဲမြဘေယောကလည်းဘလို့တိတိကိုဘလို့တိမဲ့ဘယ်နေရာမှာအာယောကလည်းဘလို့တိမဲ့
အစီရင်တင်မလားဥပ္ပစီကကနတင်မလားရင်းနေတင်မလားနတ်မန်တင်မလားကမ္မောတင်မလားအာဆက်ကမဟုတ်တယ်ဘာတူမှကျွန်တော်တိတရာရေးတင်မှာကတော့တင်ပါဘယ်ပုံစံနဲ့တင်မှာတော့မသိတော့မသိပါဘူးတင်လို့ရရင်ဒီညာတော့ညာရတဲ့ချိန်ချက်ညာမှာချိန်တဲ့ပုံစံနဲ့တင်ချိန်တယ်လို့တင်အပယ်လာတော့ပါရှင်းလားဒီကိုရရလို့လို့ရေးဒါဗုဒ္ဓဘာသာစစ်စစ်ဖြစ်လို့ဒါဘုရားကဒီကိုရရဒါလည်းပဲဆရာကရောအင်းကဘုရားကဘိမှန်ကြီးဒုရလာကဲရောဗျာညာတော့ညာကြီးဟောဘုရားတော့ဓမ္မစရိရောကြတော့သိတရားကြီးအခုလည်းမတ်တည်ဘူးလားရောဗျာဒီညာတော့ညာကြီးဘုရားကလည်းလို့ရဘုရားကလည်းလို့ရညာကိုမျိုးကအခုတော့ပြလိုက်ချင်တယ်ဗျာဟုတ်လားကိုယ်တို့ပြောနေတာကိုတော့မရဘူးခဲ့။အဲ့ဒီကိုလည်းပဲဒီညာရခြင်းကိုယ့်ကိုခန္ဓာပေါ်ပါရောက်လို့ပါ။ခန္ဓာပေါ်နေရတော့မှာအဲ့ဒီညာသုံးညာနဲ့ပြည့်စုံသွားတဲ့ပုဂ္ဂိုလ်ကိုမိယတကတိကောဂတိမြဲပြီ။မိယတကတိကောဘာလဲ။မိညာ။ဘယ်ပုံစံနဲ့တည်တည်တဲ့အပယ်လေးပါးကတူပြီးတော့မှာကိစ္စမမြာအကြောင်းပေါ်ပြီးမတော်တဲ့ဆံမမြာဟောဘဝသတ္တမလည်းတွချွန်အလားနဲ့ပြရောက်ရဲ့မှန်ပေါက်မပြတ်တော့တာတန်စိတ်ဧကံတိမလည်းဝိပဿနာအကျူတည်တဲ့ဒီဉာဏ်သုံးဉာဏ်ကလာတည်သွားလို့ရှိရင်လေလို့ဆိုတော့ဒီကနေ့မှာခန္ဓာကဖြစ်ပြဲရှုတဲ့ဉာဏ်ကအဲဒီတက်ကဘာတက်စားဘုရားတက်စားရှုတဲ့ဉာဏ်ကဉာဏ်ကတက်စားဒီပါလေတည်းဒီအစာရှိတဲ့ဒီဒေတာလေးကဘုရားတက်စားဘုရားရဲ့ချက်ရည်ဉာဏ်တရားကဘုရားတက်စားသစ္စာကချက်ဘုရားကြတော့ဒီမှာသောတာပန်မတည်တော့စိတ်သာချဒုတိယဘာမှာနတ်တိလေရာသောတာပန်လေတည်ပြောပါလေနတ်တိလေရာသောတာပန်လေတည်ဆိုတော့ဘုရားဘာသာဖြစ်ရကျတယ်နတ်ပါအဲ့လိုဖြစ်ရမဲ့ကံပြတရားတဲ့ပုဂ္ဂိုလ်ကိုတည်တဲ့အချိန်မှာသုလသောတာပန်ပုဂ္ဂိုလ်ဖြစ်နေတည်ပြီးဒုတိယဘာကြတော့မဟာသောတာပန်ဖြစ်သွားလေတဲ့ဉာဏ်မဉာဏ်ရလားဘယ်ပါရဲ့လို့ကြောင်းကျော်ပြီးတဲ့ညာရောက်နေပြီးတဲ့ညာဖြစ်ပြင်းပြီးတဲ့ညာအကြောင်းကြောင်းမကြီးရတော့အခန်းကြီးရှိကြောင်းမကြီးတော့ကိုစီကောင်ကတရားလေးနာလို့တရားလေးထိုင်လို့ကြောင်းတစ်ခါလေးပဲကြံတော့တယ်နော်ဟိုဘုန်းကြီးကခုနကပြောနေတယ်ဟိုဘုန်းကြီးသမီးတွေကတားရတယ်မှာငါတို့ကလိမ္မာတွေရေချစ်တယ်သိဖို့တယ်ညံ့တယ်နောက်ကျဒီလေးကနှင်းနဲ့ကြမ်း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 သူများကရှင်မြတ်လူတော်ကဒီကလေးတွေကဒိမ္မာရင်ချိပါတယ်ဒီကလေးတွေကဘုရားနဲ့ရိုင်းတာတော့ဘယ်ဖြစ်လာလဲရင်ချိပြီမှဆရာမဖြစ်သွားလို့ပါဟုတ်ပါဘူး။ဘယ်ပြောနေရလဲ။သူယောဂီကပြောတယ်ရှင်မြတ်တဲ့ဟိုလူကလည်း70လောက်ကဆိုလို့ရှိရင်နဲ့ရှင်မြတ်ကိုဥဆောင်ရတဲ့ကော်မတီလူကြီးတွေအားတဲ့အကုန်လုံးပေါ်ပြားတယ်သူတို့ကြက်ခတ်ကြည့်တယ်လူကြီးကတက်တက်ကြွကြွရှည်ရမ်းနေတယ်အာဦးကျော်မင်းတို့ကဦးကြည်ထွန်းတို့ကလုံးနေတော့ကုတေဆိုတော့တက်တက်ကြွကြွနဲ့တရားရည်နာတရားရည်တော့ရှေ့ဆုံးကမမမရက်ကြလို့ချလိုက်တာအခုဒီဟိတာဒီတော်ပြီးတော့လို့အချင်းချင်းစကားမွန်တယ်ဒီလူကြီးတွေသိမလို့ရဘူးဗျာအဲ့ဒါဘယ်လိုဖြစ်တာလူကြီးဖြစ်သွားလို့ပါခေါ်ဘကလူကြီးဖြစ်သွားလို့ပါအာလို့နော်အေးဒါကြောင့်ဘုန်းကြီးတို့ကျောင်းကအကြောင်းအမှားတွေလည်းပဲကျောင်းတွေလည်းဆောက်တာဘုန်းကြီးကျေးဇူးနဲ့တင်ပါတယ်ဒါပေမဲ့သာသူတော်အပြည့်အဝမခေါ်ပြစေချင်ဘူး။ဘာဖြစ်လို့လဲဆိုတော့မက်ကုတို့မရစရာလေးလို့အကယ်၍ကျောင်းကအကြောင်းပါလေအဲ့လိုမက်ကုတို့ရသားလို့ဆိုသာသူကိုရောက်တယ်ဇမန်ဘဝတိုင်အောင်ဘုန်းကြီးတို့អော်ပြီးတော့ဟိတိုင်ကတော့သာသူအချင်းကြီးခေါ်ချင်လိုက်တာဗျာ။ဘာကုတို့ရဘူးวะမက်ကုတို့ရနေနေလို့မလားညံ့ညံ့လို့မလားမက်ကုတို့ကိုညံ့ညံ့ဆန်ဆန်ရကျိုးစားပြီးပွားများအထူးဒီကြပါစို့လို့တိုက်တွန်းရင်နိုင်စေပါလို့ကြောက်ကြပါစို့ဗျာကဲဝင်လို့ရေစက်ပန်းချာပြန်တံပြူရအောင်ကဲကြောက်တာကြောက်မှာဆက်ကဆောင်းမှာဟုတ်လားကျွန်မများကဲဒီစက်ကိုဒီကိုက်တာမယ်တိုင်းကျန်တဲ့တော့ဘာလဲအာတော့လည်းချီးပြီးတော့လဲဆိုတော့အရှင်ဘယအရှင်ဘယဘုရားတော်တို့ဒီဘုရားBody and you.
နမြနာကနမြနာကနာအပေါင်းနဲ့နာအပေါင်းနဲ့ယခုကြွာလာယခုကြွာလာပြိတအပေါင်းပြိတအပေါင်းဘုရားကောင်းတို့ဘုရားကောင်းတို့အစထား၍အစထား၍ဒိယဝိသံဒိယဝိသံဆောင်ရကြသောဆောင်ရကြသောဘုဂုံများမှာမကျန်ဘုဂုံများမှာမကျန်အထူးအားဖြင့်အထူးအားဖြင့်ဝေလုံးမြင့်တရားကောင်းသောဝေလုံးမြင့်တရားကောင်းသောမောကြတုမောကြတုဒါစိတ်ရှင်ဒါစိတ်ရှင်ဒါအေးလိုင်ဒါအေးလိုင်ဘုလာဝေဘုလာဝေဒါခင်သေးဒါခင်သေးဘုတိုင်ဖို့ဘုတိုင်ဖို့ဘောရှင်တို့အားဘောရှင်တို့အားအမှုပြုလည်းရေအမှုပြုလည်းရေတောက်သက်တပုံတောက်သက်တပုံခြင်းလီကုန်သောခြင်းလီကုန်သောဝိနည်းတဲ့ဒါတည်းမေတ္တာများလဲပို့တာပြီးဒီလိုရှင်များ